โอเคเยชูคริสต์ကကျွန်တော်တို့ရဲ့အပြစ်죄တွေအတိတချင်းခံခဲ့ delete လို့ကျွန်တော်တို့အာလုံးကရုပ်ကြီးရုပ်ကြီးကြတယ်ကျွန်တော်ရုပ်ကြီးတော့ရုပ်ကြီးသူတွေဖြစ်ကြ Error သူကအပြစ်ရဲ့ဖိုခဖြစ်တဲ့ဒီချင်း ပိုပြီးချပြခဲ့တယ်။တည်ချင်းက၃မျိုးရှိတယ်။တည်ချင်း၃မျိုးရှိတယ်။တည်ချင်းနပတိကဥညည်တည်ချင်းဖြစ်တယ်။ဥညည်တည်ချင်းဖြစ်တယ်။အာဒာနဲ့အေဝတ်ကိုပြယန်းခင်စကားပြောတဲ့အချိန်မှာသူတို့ကိုပြယန်းခင်ဖန်ဆင်းပြီးတော့ပြယန်းခင်စကားပြောတဲ့အခါမှာ သာဒုန်နိမဒီကအမတိမဲ့လို့ဘုရားရှင်သူတို့ကိုပြောတဲ့အခါမှာသူတို့ရဲ့ဝဉီကိုဆိုလိုတာဖြစ်တယ်သူတို့ရဲ့ယုတ်ခန္နာကိုပြောတာမဟုတ်ဘူးအဲ့တော့အဲ့ဒီမှာကလေးကဘုရားရှင်ကပြောတဲ့အခါမှာဘုရားကပါကပြောနေတယ်ဘ누구ကိုပြောနေတယ်ဆိုတာကျွန်တော်တို့ကရှင်းရှင်းလေးလေး ခွေချမြေတပ်ဘူးလူအားတည်မဲ့လို့ဘုရားကခေပြောတဲ့စကားဟာတကယ်တည်မဲ့စာတော်နှစ်မှာလောကနစ်မကူဘူးယေမကူဘူးအချိန်မဆွဲဘူးစာတော်နှစ်မှာတကယ်တည်သွားတဲ့အပိုင်းဟာတကယ်တည်မဲ့အပိုင်းဟာဝဥညစ်တဲ့ဆိုတော့ဘုရားကတိတိကြကြပြောတာဖြစ်တယ်အဲ့တော့ပြောတဲ့ဘုရားဟာနဝဥညိဘုရားဖြစ်တယ် ပြောခံရတဲ့လူດີလဲ NaN วุญญีဖြစ်တယ်ตีแม้หลุပြောခံရတာหาหลุยเยยกขันนากูก็ပြောด่าหม้อเออจนพวกหลุတွေก็จ้างสาวผัดแต่คํามีวจีตุเว้ผิ่ๆยวจีตุเว้ผิ่ๆป่ะซ่าไล่เดลิตะเกแม้ไม่ตีได้อ๋อซ่าไล่เดลิตะเกแม้ไม่ตีได้สุบพี่တော့พยายามสကားออกมาตันเดียวิ่งตัวสิกิริยาดิกูไรก็เนาะ နကူတော့တောကိုဖတ်တယ်စံစာကိုဖတ်တယ်တကယ်စားလိုက်တာလေတကယ်စားခဲ့တယ်လေဒါမဲ့တကယ်မှမတည်တာလို့သူတို့ကအဲ့လိုမျိုးထင်တယ်ဘိယတ်ခင်စုလူကైပဲဘယ်တဲ့ပိုင်းဟုတ်တယ်လေဘယ်တဲ့ပိုင်းမဟုတ်ဘူးလေဆိုတော့ကိုမခွဲခြားတတ်ဘူးအဲ့တော့ဘိယတ်ခင်လူကို phantsinggreh ကဟိုမှာဘိယတ်ခင်လူကိုပရမအကျိန် phantsing လက်ခံမှာဘိယကလူကို negligence phantsing တယ် နဏနေရာမှာ phantsin da ဖြစ်တယ်ပဒမစေလူကိုဖယံခင် phantsin တဲ့ခါမှာမိမိဗုဒ္ဓရန်တော်နှင့်အညီလူကို phantsin တယ်လို့စံစာကအဲ့လိုရေးထားအဲ့ဒီဖယံခေရဲ့ဗုဒ္ဓရန်တော်နှင့်အညီ phantsin ခင်ရတဲ့လူဆိုတဲ့အပိုင်းဟာလူရဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီလူရဲ့ဝိညာဉ်ကိုဖယံခေဘဲမှာ phantsin တယ်လို့မိရေတကယ်တော့အဲ့ဒီဥကြီးတဲ့မှာမဟုတ် ကျွန်တော်တို့သင်တာကလူကိုဖုရား phantsa ဒါဟာအေဒီဝီထဲမှာသుပြီးတော့အယူဆွဲနေတယ်လေတကယ်တော့အဲ့ဒီဖုရားသခင်ရဲ့ပုဒ္ဒံတော်နည်းညီ phantse ခាយရတဲ့နဝဉ္ညီဆိုတဲ့လူရဲ့အတွင်ပိုင်းအပိုင်းဟာဘယ်မှာ phanse ခាយရတယ်လို့မြည်ဘုရားသခင်ရဲ့ယင်ခွေထဲမှာဘုရားသခင်ရဲ့အထည်ထဲမှာ phanse ခាយရအဲ့ဒီမှာကြည်နော်လူကိုဘုရားခင် phanse နေတာ बी मां एदे ऊ ยีเท่မှာဖရာခေယမြေຫມုပ်ကိုယူပြီးတော့လူရဲ့မျိုးကြီးခန္ဓာကိုအခွန်အပြေအခွန်ကိုဖရာခေယမြေຫມုပ်ကိုယူပြီးတော့ພັນစင်တာဖြစ်တယ်။ကပောင်းကြက်တ26မှာဖရာရဲ့ပုထ္တရံတော်ညအညီဆိုတဲ့အ twinning လူရဲ့ဝိညာဉ်ပိုင်းကိုພັນစင်ပြီးတော့အဲ့ဒါကဖရာရဲ့အသေးတဲ့မှာဖရာရဲ့ယဉ်ပြင်တဲ့မှာဖရာကພັນစင်ထားတာဖြစ်တယ်။ ကဗေ <T rib forums> ာဇဏိအငဲက die ုနစ်ရ er ouais ောက်လာတဲ့ခါကျမှမြေမုတ်ကယူပြီးတော့ဘုရားခင်အားလူကို phantsin တော်မူ၏လို့ပြောတာဟာမြေမုတ်ဖြစ်တဲ့လူရဲ့ရုပ်ခန္ဓာကိုအပြေအခေါ်ကို phansin ထားတာဖြစ်တယ်။အဲ့ဒါကအေဒီဥကြီးထဲမှာ phansin တာ။အေဒီဥကြီးထဲကမြေမုတ်ကလူရဲ့ရုပ်ခန္ဓာကိုပဲ။အဲ့တော့ဘုရားရဲ့အแทသဲမှာဘုရား phansin ထားတဲ့လူရဲ့ဝဥည်ကိုမြေမုတ်အေဒီဥကြီးထဲကယူထားတဲ့မြေမုတ်แทကိုမှုတ်တင်လိုက်။ ဘုရားရဲ့အထည်အဲအမှားရှိတဲ့လူကိုအဲ့ဒီမြုပ်ခန္ဓာကိုသူ့ရဲ့အိမ်ကြီးအိမ်တဲကိုဘုရားကမှုတ်သွင်းလိုက်အဲ့ရနဲလူဟာ man became a living soul man became a living soul ဘုရားရဲ့အထည်မှဖြန်စင်းတာကဝိညာဉ်မြေမုတ်ကိုယူပြီးတော့အဲ့ဒီဥကြီးအထည်မှဖြန်စင်းတာကရုပ်ခန္ဓာကိုအဲ့ဒီဝိညာဉ်နဲ့ဝိညာဉ်ရဲ့စိတ်ကိုဆက်လိုက်တယ်ဝိညာဉ်ရဲ့စိတ်ကို ဝဉ္ညိကုဘဝဉ္ညိတဲ့ခန္ဓာကိုယ်ဆက်လိုက်တယ်ဝဉ္ညိကိုလူရဲ့ခန္ဓာကိုယ်တဲ့မုတ်တွင်းလိုက်တဲ့ခမလူဟာစိတ်သက်ရှင်သောတတဝဖြစ်လာတယ်လို့ပြောတယ်ဘုရားရဲ့အထက်မှာ phantom က spirit မြေမုတ်ကယူပြီးတော့ phantom နေတာက idiummy ဉီးတည်းမှာ phantom နေတာက body အဲ့ဒီကုကိုဆက်လိုက်တော့အလဲမှာရှိတဲ့စိတ်ဖြစ်လာ man became a living soul လို့အကြေချစမှာအဲ့လိုတွန်းထား အဲ့တော S ့လူဟာစိတ်သက်ရှင်သောတတ္တဝါဖြစ်လာတယ်။စိတ်စိတ်ဖြစ်သောလူဖြစ်လာတယ်။အဲ့တော့လူဟာဝိညာဉ်လည်းရှိတယ်၊စိတ်လည်းရှိတယ်၊ရုပ်ခန္ဓာကိုယ်လည်းရှိတယ်ဆိုတဲ့၃ပိုင်းရှိတဲ့တတ္တဝါဖြစ်လာတယ်။၃ပိုင်းရှိတဲ့တတ္တဝါဖြစ်လာ။အဲ့တော့လူကိုဖုရားခင်ပြောတဲ့စကားဖုရားကတူပြောတယ်၊ဘယ်အပိုင်းကိုပြောတယ်လဲ။ဖုရားကတူစကားပြောရင်ဘယ်အပိုင်းကိုသူမပြောဘူးလဲ။ဆိုရာက ကျွန်တော်တို့ကနားမလဲတဲ့ခါမှာစားလိုက်တယ်လေအဲ့ဒီနေ့မှာလူကတကယ်မမတည်တာလို့အများစွာသောမယုံကြည်သူတွေပဲဖြစ်ဖြစ်ခရီးယာတွေပဲဖြစ်ဖြစ်အဲ့ဒီတိုင်းပဲရုပ်ကြည့်ခဲ့ကြတယ်နော်တကယ်တမ်းဆိုအဲ့ဒီကောင်းမကောင်းတည်ချမ်းရပါရဲ့တည်ဆိုတဲ့အဲ့ဆွေရဲ့စကားကိုလက်ခံယုံကြည်နားထောင်လိုက်တဲ့နေ့အချိန်မှာလူရဲ့ဝိညာဉ်ဟာတည်ဆုံသွားတာဖြစ်တယ်ယုတ်တိရဲ့ချက်ချင်းနေ့ အဲ့ဒီနေမှာပဲတကယ်ဤကအမှတည်သွားတာလူရဲ့ဝိညာဉ်ဖြစ်တယ်။ဒါပေမဲ့လူရဲ့ရုပ်ခန္ဓာကူသည်ကိုတည်ချင်းဆိုတဲ့နတ်စုရဲ့တကူအစိတ်တော့အပြည့်ဆိုတဲ့အစိတ်တော့ကဝင်သွားတော့ဝင်သွားတော့လူရဲ့ခန္ဓာကူဟာဩနာတည်နေသောခန္ဓာကူဖြစ်သွားတယ်။အဲ့တော့အာဓာရဲ့ခန္ဓာကူဟာစ φαν စေစားတော့မဥမနာမတိတတ်သောခန္ဓာကူအနေနဲ့ တော်ရဒီပတော်ရရှိန်ပတျန်ကင်းပန်စိထက်တဲ့တို့ညာလေသူအပြည့်ကျွလို့တဲ့နှစ်နှစ်ဆူစာရရဲ့စကားကိုနာထောင်တဲ့နေ့ကနေစပြီးတော့သူ့ရဲ့ခန္ဓာကိုယ်ဟာလူသားဒီရဲ့ခန္ဓာကိုယ်ဟာအာတာနဲ့အေဝရဲ့ခန္ဓာကိုယ်ဟာ living လို့မခေါ်တော့ဘူးလူသားဒီရဲ့ခန္ဓာကိုယ်အာတာနဲ့အေဝရဲ့ခန္ဓာကိုယ်ဟာ living လို့မခေါ်တော့ဘူးအသက်ရှင်နေတယ်လို့မခေါ်ဘူးနော်အဲ့ဒီအာတာရဲ့ခန္ဓာကိုယ်ဟာဘာဖြစ်သွားတယ်ဆိုတော့ တင်နေတော့ခနာကူဦးနေတော့ခနာကူနာနေတော့ခနာကူဖြစ်သွားတယ်အဲ့တော့ဟုတ်မဟုတ်တော့ဘာမှတက်တည်ထူစရာမလိုဘူးလေเนาะကျွန်တော်တို့အရောက်တိုက်ကအခုကဦးနေတယ်နာနေတယ်တည်နေတယ်လေအဲ့ဒါကတကယ့်အသက်တည်ပဲเนาะဘာမှတော့တော့ပြီးတော့သူ့ပေါ်ရှောက်ပေးစမ်းသပ်စရာမလိုတော့ကျွန်တော်တို့အရောက်တိုက်ဖြစ်နေတဲ့အရာကအခုကျွန်တော်ရဲ့ခနာကူမှာရှိနေတဲ့ဆဲဆူနော်ပို့လိုက်ရည်းကြီးတွေထွက်လာ အေးအဲ့ဒါဆဲတီတယ်လို့ခေါ်တယ်ဖုတ်တော့တယ်လည်းမတော်ဘဲနဲ့လေဒီခန္နာကူကပုလိုက်ကြီးတွေထွက်လာတယ်အဲ့ဒါခန္နာကူမှာရှိတဲ့အပေါ်ရအလွာမှာရှိတဲ့ဆဲတွေကတေးနေတာကျွန်တော်တို့ခန္နာကူတဲမှာကျွန်တော်တို့ရဲ့ခန္နာကူဟာအူနေတယ်နာနေတယ်တေးနေတယ်မူချင်လည်းမရဘူးမနာချင်လည်းမရဘူးမတေးချင်လည်းမရဘူးဒါကြောင့်ခန္နာကူကအူနာတေးသွားတယ်လေဆိုရင်နတ်ဆူးဝင်သွားလို့ တပြွင်ဝင်သွားလို့တည်ချင်းဝင်သွားလို့ဖြစ်တယ်အဲ့တော့တည်ချင်းဆိုတာလူရဲ့ရုပ်ခန္ဓာကိုတည်းပဲဝင်တာမဟုတ်ဘူးအထူးတဖြင့်လူရဲ့ဝိညာဉ်တည်းဝင်သွားတာဖြစ်တယ်လူရဲ့ဝိညာဉ်ဟာအယူဆုံးတည်ဆုံးသွားတာဖြစ်တယ်အဲ့တော့လူရဲ့ခန္ဓာကိုယ်ကနောက်မှတစ်ဖြည်းဖြည်းနဲ့နေတိုင်းတည်နေတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အားလုံးကကျွန်တော်တို့ထင်တာအခုကျွန်တော်အသက်ရှင်နေတယ်ခမရလဲခမရအသက်ရှင်နေတယ်လို့ထင်ကောင်းထင်နေလိမ့်မယ်တကယ်တော့ကျွန်တော်တို့ကအသက်ရှင်နေတာမဟုတ်ဘူး ตีနေတာโอနေတာนาနေတာမနာချင်လက်မရဘူးเนาะຫມູ່ချင်လက်မရဘူးမตีချင်လက်မရတော့ break မရှိတာกုံซี้နေတာကျွန်တော်တို့ရဲ့ခန္ဓာကိုယ်က break ပေါက်နေတာဘူးမှ break ဖန်လို့မရတိမှာပဲဦမှာပဲနာမှာပဲ तू อ่ะ ఊ နေတဲ့ तू อ่ะ english စကလုံးမှာရေးထားတာအလเนาะကျွန်တော်တို့ပမာပြီမှာစာတီး ਨੇ ခမ तू อ่ะဘယ်လိုရေးထားလဲဆို verb ing လို့သုံးထားတယ် a present continuous tense no? ဘောန no? ော်တည်နေတဲピピピピルル့ o နေတဲ့เนาะ나နေတဲ့သူကစက်မပြ o နေတဲ့나နေတဲ့တည်နေတာအဲ့ဒီဟာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာအဲ့ဒီလိုအလုံးလုံးအဲ့ဒီအရာတစ်ခုခုကပြောတဲ့ဘုရားပြောတဲ့စကားဧကအမတိမယ်သာတော်နေ့မှာဧကအမတိမယ်လို့ဘုရားပြောတဲ့စကားဟာသူတပြည့်လူ익ဝိညာဉ်ကိုဆူလို့ချင်းဖြစ်တယ် အဲ့တော့လူရဲ့ဝိညာဉ်ဟာစားတဲ့အချိန်မှာနောက်အတကယ်တော့စားတဲ့အချိန်မှာမဟုတ်ပါဘူး။ဟောကောင်းမကောင်းတိကျွရပြည့်ရဲ့တိကိုလူကအာတာနဲ့အေဝယူမစားခင်တည်းကသူတို့ကတည်သွားပြီ။ဒါကြောင့်လေဆိုအဲ့ဒီတည်ခြင်းကကောင်းမကောင်းအပီတဲမှာရှိတာမဟုတ်ဘူး။လူကိုယ်အနာတည်စီတဲ့ဝိညာဉ်ကိုတည်စီတဲ့ခန္ဓာကိုယ်ကိုအနာတည်စီတဲ့အစစ်အသောဆိုတာကောင်းမကောင်းတိကျွရပြည့်တဲကလာတာမဟုတ်ဘူး။ အဲ့ဒီလုဂိုオーနာတည်စီတဲ့အစိတ်တော့အရင်မြဟာဘဒုစီကလာတယ်လေ၊ဘေကလာတယ်လေဆိုရင်နတ်စုစာတာစီကလာတာဖြစ်တယ်။နတ်စုစာတာစီကနေဘလိုလာတယ်လေဆိုရင်နတ်စုစာတာရဲ့စကားအထက်မှာပါတယ်။အခုကျွန်တော်တို့အားလုံးသဘောပေါက်တယ်ဖရရဲ့စကားဖရရဲ့နှုတ်ပတ်တော်ဟာရှင်စေတယ်လို့ပြော။ကြားမှာစီတယ်လို့ကျွန်တော်တို့ကယုံကြည်တယ်။ရှင်စေတယ်လို့လည်းကျွန်တော်တို့ကယုံကြည်တယ်။အတိတ်ကိုပြီးတယ်လို့လည်းကျွန်တော်တို့ကယုံကြည်တယ်။ เออเอราซูยนัสซูซาดาเยสกากะบังเปญตูเนาะตูตุ้ยเยสกากะบังเปญลูโกโอเซเดนาเซเดตีเซเดအစိထောက်ကဘသူစกาကလာတလေဆွေဖိယစกาကတော့တီချတဲ့လူโกရှင်စီတဲ့ဖိယစกาကတီချတဲ့လူโกចမ်းမာစီတဲ့ဖိယရဲ့စกาကလူโกအတက်ကိုပေးတယ်ဒါကကျွန်တော်တို့အာလုံးချုပ်ကြီးခန့်ယူနေတဲ့အရာဖြစ်တယ်ဒါမဲ့နัสซูရဲ့စกาဆိုအဲ့ဒီယာရဲ့ဘောင်ပြန်လူโกအစိ ဖြစ်စီတယ်လူကိုအိုစီတယ်နာစီတယ်တည်စီတယ်အဲ့ဒီလူကိုအိုနာတည်စီတဲ့အစစ်အတော့ဟာနတ်ဆူဆာဒရဲ့စကားမှာပါတာဖြစ်တယ်ပြီးနတ်ဆူဆာဒစာဒရဲ့စကားလို့ပြောရင်ကျွန်တော်တို့အလုပ်ယုံကြည်တယ်ဘုရားရဲ့နှုတ်ကပတ်တော်ထဲမှာဘုရားတိစီတယ်နော်ဘုရားရဲ့နှုတ်ကပတ်တော်ကိုယုံကြည်ဘုရားကိုယုံကြည်တာဖြစ်တယ်ဘုရားရဲ့နှုတ်ကပတ်တော်ကိုလက်ခံရင်ဘုရားကိုလက်ခံတာဖြစ်တယ်ဒါကျွန်တော်တို့ခရီးရန်ရဲ့အလုပ်လက်ခံတဲ့ဘောတူတည်တာရဖြစ်တယ်အဲ့တော့ အာဒာနဲအေဝဟဟာနတ်ဆူစာဒါရဲ့စဒါကိုလက်ခံခြင်းဟာနတ်ဆူကိုလက်ခံလိုက်ခြင်းဖြစ်တဲ့အာဒာနဲအေဝဟဟာနတ်ဆူစုဂါကိုယုံကြည်လိုက်ခြင်းဟာနတ်ဆူကိုလက်ခံလိုက်ခြင်းဖြစ်တဲ့သူတို့ရဲ့အထဲကိုဝင်သွားတာသူတို့ရဲ့အထဲမှာလူရဲ့ပကတိဟာနတ်ဆူရဲ့ပကတိနဲ့ယောသွားတယ်လူရဲ့ဖြစ်ခြင်းဟာနတ်ဆူရဲ့ဖြစ်ခြင်းနဲ့အဲ့ဒီနိမယောရွှက်သွားအဲ့ဒါလူအပြည့်တဲစတင်သွားတယ်ဆိုတာအဲ့ဒီလူဖြစ်သွား လူမျိုးပါတာမရွေးဘူးအသက်ရွေးမှုရွေးမှုလူသားတိုင်းရဲ့ရုပ်ခန္ဓာကိုယ်အင်းထဲမှာလူသားတိုင်းရဲ့စိတ်စိတ်နှလုံးဟာနတ်ဆူဆာရနဲ့ပေါင်းဖက်ထားတဲ့ညစ်ညူသွားတဲ့ညှိုးနွယ်ဖြစ်သွားတယ်လူဟာလူသားမျိုးညှွယ်စီစီမဟုတ်တော့ဘူးနတ်ဆူဟာလည်းနတ်မျိုးစီစီမဟုတ်တော့ဘဲနဲ့လူ theme မှာနတ်နတ်ရဲ့သဘောတဘာဝနဲ့လူရဲ့သဘောတဘာဝဟာရောရှက်သွားတော့လူဟာခရရဲ့ရှေ့မှာညစ်ပတ်တယ်ဆိုတာအဲ့ဒါကိုပြောတာ လူဟာလူအနေနဲ့ပဲရှိရယ်အဲ့ဒါတတ်ရှင်းတယ်လို့ပြောတယ်နော်ဖေယားဟာဖေယားအနေနဲ့ပဲရှိလဲတိုက်ရှင်းတယ်လို့ပြောဒါပေမဲ့လူဟာနှက်နဲ့အမျိုးမဟုတ်တဲ့အရာတစ်ခုနဲ့ပေါင်းသွားရယ်အဲ့ဒါအလွတ်အလုမြစ်ပတ်တယ်လို့ပြောတယ်ဖေယားတခီယူဒါကြောင့်မလို့အခုအမေရိကန်တို့ပဲဖြစ်ဖြစ်နိုင်ငံကြီးတွေပဲဖြစ်ဖြစ်သူတို့နိုင်ငံကိုဘာဘောအဝီမခံနိုင်ဘူးလေဆိုရင်အတ္တီအနာနေပို့လို့ရတယ် ကမဲဘလုအတီနာနေပို့လို့မရဘူးတည်းဆူမျိုးစစ်ပါတဲ့အတီနာနေပြာဆိုင်လို့ရတဲ့ဟာသူတို့လောဘလက်မခံမျိုးစစ်ဒီတော့လောဘလက်မခံ။ဘာကြောင့်ဆိုသူတို့နိုင်ငံမှာရှိတဲ့မျိုးစစ်နဲ့အမျိုးအနွယ်တွေနဲ့သူတို့ကယော်ဆက်သွားတာလာပေါက်ပြီးတော့သူတို့ရဲ့မျိုးကြီးကိုလာပြီးနှောက်ဆက်တာဒီအဲ့ဒီအမျိုးတွေဆတ်သွားတာတွေသူတို့လောဘမချိုက်ဘူး။မတည့်ရုပ်ပြီကလာတဲ့အတီနာတော်တော်များများဆိုအမျိုးဆတ်ထားတာများတယ်။အေးအဲ့ဒီလိုမျိုးဟာသူတို့လက်မခံနိုင်။အမျိုးဆတ်တာဗျမျိုးစစ်တခုကို ตัวติยะดิสุติยะดิอมูเวဖြစ်ရတယ်တခြားအမှုနဲ့ရောဆက်တာမဖြစ်ရဘူးပူခြုံသွားအောင်ပူခြင်သွားအောင်လှုပ်ထားတဲ့ခါလုံးမျိုးသူတို့လည်းမခံနိုင်ဘူးအနောက်နိုင်ငံကြီးကအဲ့ဒီဟာအထူးဖြစ်သူတို့တားမြစ်တဲ့အရာသူဖြစ်တယ်အဲ့တော့လူတွေတော့မအဲ့လိုမျိုးအချိန်ရှိတယ်ခရီးသို့ဒီတစ်မှတ်ကအချိန်ကြီးတယ်လူဟာလူရဲ့တဘာဝဟာလူရဲ့တဘာဝပဲဖြစ်ရမှာနတ်နဲ့ပေါင်းသွားတာဘုရားခေယုだကြောင့်လို့လူသားမျိုးတွေဟာညစ်ပတ်သွားတယ် ဖရားယူရှာပွဲဖြစ်သွားတယ်ဆိုတာအပြစ်နဲ့ညဉ်းညူတွောယူမကောက်လူရဲ့နတ်အမျိုးဟာယောရှက်တွားချင်းကြောင်းလူဟာဖရားတခင်ယူရှာပွဲဖြစ်သွားတာဖြစ်တယ်အဲ့တော့ခုနအစပြန်ပြောမယ်လူရဲ့ဝိညာဉ်ဟာအဒီနေမှာတည်ဆုံတွားတာဖြစ်တယ်လူရဲ့ခန္ဓာကိုယ်ကတော့တပြေပြေတည်ရတာဖြစ်တယ်အဲ့တော့ယေရှုကရိုက်ပုံမှာအတိတ်အချင်းခံရတဲ့အကြောင်းနည်းနည်းပြော ညီရပါမယ်ကြည်။နေရလေဆရာ။ဟင်း။ယေရှုကမင်းနဲ့၉နိုင်ချင်းလားသူကကားလိုက်ပေါ်မတိတ်တချင်းခ ्याय လက်မင်းနဲ့၉နိုင်။မင်းနဲ့၉နိုင်။မင်းနဲ့၉နိုင်မှသူကကားတဲ့ကောင်ကရောက် မနေーーやや့က9နိーーုင်ရောက်တဲーー့ခါမှာသူကကားတိုင်ပေါ်မှာရောက်မနေ့က9နိုင်ကားတိုင်ပေါ်ဆက်ပြီးတော့ရောက်နှစ်လ17နိုင်ရောက်တဲ့ခါမှာနှစ်လ17နိုင်ရောက်တဲ့ခါမှာယေရှုကသလောကလူရဲ့အပြစ်죄ကိုယူတင်မှုဆောင်လိုက်တယ်အဲ့တော့ဒီချင်း3မျိုးအကြောင်းကိုပြောချင် ဒီဆုကမနဲ့ కూ နိုင်ရောက်တဲ့ခံမှာသူကကားတပ်ပေါ်ဆောက်ရောက်တယ်ကားတပ်ပေါ်ဆောက်ရောက်တယ်ဒါပေမဲ့သူရဝุญညီလည်းမသိသည်သူရုတ်ခန္ဓာကိုလည်းမသိသည်နိလေ12နိုင်ရောက်တဲ့ခါဂျာမာဖယံတကီကဘလို့အလုတ်လုတ်တဲ့လဲစီးဖယားရဝุญညီတော့ဟာတစ်လောကလုံးမှာရှိနေတဲ့အပြည့်နဲ့ပြည့်နေတဲ့ကျွန်တော်တို့ဒီအာလုတ်ကိုဖယံတကီရဝุญညီတော့ကခန်းလိုက် လူကလုံးမှာရှိနေတဲ့အပြည့်နဲ့ပြည့်နေတဲ့လူတန်ပေါင်း8000ကျော်တည်တော်ကြည့်တဲ့လူတန်ပေါင်းများစွာအောင်နောင်ကျမမွေးလာမယ့်လူတန်ပေါင်းများစွာဖရားယေဝုညိတော်ဖန်လိုက်ဖန်ပြီးတော့ကားတဲ့ပုံမှာတည်တက်ချင်းခံရတဲ့လူသားယေရှုရဲ့ခန္ဓာကိုယ်ကိုထည့်လိုက်ထည့်လိုက်တဲ့ခါမှာအဲ့ဒီလူသားယေရှုဟာအပြည့်ရှိတော်သူဖြစ်သွားပါဘူးဂျမ်းဆာကပြောလေဖြောင့်မတော်သူဘူ့တဲ့ငါတို့အတွက်ကြောင့်အပြည့်ရှိတော်သူဖြစ်စေပလိုက်တယ်လို့ပြောတယ် ရှမဒေါတ် widetilde ယေရှုကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေပလိုက်။ဒါပေမဲ့အဲ့ဒီယေရှုဟာနှုတ်နဲ့လည်းမပြည်မှာဘူး၊စိတ်နဲ့လည်းမပြည်မှာဘူး၊ကိုယ်ထည်လျောက်လည်းမပြည်မှာဘူး။ဘယကံဝစီကံမနောကံတကူးတလေမြကျူးလွန်ပြည်မှာခဲခြင်းမရှိဘဲနဲ့သူဟာအပြစ်အကြီးဆုံးသောသူဖြစ်သွားတယ်။အပြစ်ဒီအားလို့ကသူ့အပေါ်မှာစွပြုံပြီးတော့ဝင်သွားတယ်။ ပါကြောက်လေစွီသူကကျွန်တော်တို့ဒီအားလို့ရအပြည့်ကိုပဲယူသွားယူမကဘူးနော်ကျွန်တော်တို့ဒီအားလို့ရအပြည့်ကိုပဲယူသွားတာမဟုတ်ဘူးကျွန်တော်တို့ဒီကိုပါဖရီးယာတကြီးကဝွင့်ကြီးတော်ကဖမ်းလိုက်တာအခုဒီ machine เนี่ยကျွန်တော်တို့ဒီဒီမှာ16ရောက်နော်ပုံထဲမှာအားအားဒီမှာနာမည်နဲ့တော့16ရောက်ပြောထားတယ်ဆိုတော့ဒီ16ရောက်ပဲမကဘူးတစ်ကဘာလုံးမှရှိတဲ့လူတန်ပေါင်း1000ချုံမကဘူးနတ်စုဝင်ထားတဲ့ကဘာမြကြီးပါပါ natsu win thar de tit pin natsu win thar de account bla natsu win thar de ti chin win thar de no natsu ye apit dia win thar de aya khat thing a lu ko phaya ye wuni do ga tha yu pi do ka ra ko ma ti tat chin khan ya de yesu ye the after, yep. em, man, today, the wo the lai da the lai da a ro yesu ha chun lo ne ba phit twat de le so do a gle sa ta ne pyo ye identify lo ko le yesu ha chun lo ne tat tat the phit twat de tat tu tat mya phit twat de ဒီစုဟာကျွန်တော်တို့ဖြစ်သွားတယ်အပြစ်ကောင်ဖြစ်သွားတယ်အပြစ်သားဖြစ်သွားတယ်အပြစ်ကျူးလို့လို့အပြစ်သားဖြစ်တာမဟုတ်ဘူးတင်းနဲ့ကျွန်ုပ်ကိုသူကယူတင်ဝှက်ဆောင်လိုက်တာတင်းနဲ့ကျွန်ုပ်ကိုသူကယူလိုက်တာသူ့အသေးကိုအထက်ခံလိုက်တာအတော့ဖရာရဲ့မျက်စီရှိတဲ့မှာမျက်စီရှိမှာကျွန်တော်တို့ကအပြစ်ကောင်အပြစ်သားအပြစ်ကောင်တွေဖြစ်တယ်အလိုအလိုယူရှာဖွေကောင်းတဲ့နတ်ဆူနဲ့ပေါင်းဖော်ထားတဲ့နတ်ဆူနဲ့ပြေဝနေတဲ့အပြစ်နဲ့ပြေဝနေတဲ့တည်ချင်းနဲ့ပြေဝနေတဲ့ကောင်တွေဖြစ်တယ် ကျွန်တော်တို့အရောက်တန်းကအဲ့တော့ဘုရားယေဝုညိတော်ကဖမ်းပြီးတော့အပြစ်နဲ့ပြည့်ဝနေတဲ့ကျွန်တော်တို့၊နတ်ဆူနဲ့ပြည့်ဝနေတဲ့ကျွန်တော်တို့ကိုဒေချိနဲ့ပြည့်ဝနေတဲ့ဒေနဲ့ကျွန်တော်ကိုဘုရားယဝုညိတော်ကဖမ်းပြီးတော့ယေရှုတဲ့ကိုထည့်လိုက်တော့အဲ့ဒီယေရှုကအပြစ်နဲ့ပြည့်ဝတော့သူကြည့်သွားတယ်နတ်ဆူနဲ့ပြည့်တဲ့သူကြည့်သွားတယ်နတ်ဆူတက္ကတလီကိုတကာမရသူ့အခြေတန်းမှာဝေဖို့ခွဖြစ်ဖြစ်ချင်းမရှိဘူးအပြစ်နဲ့တကာမတလီမှာ ကျူလူကဲ့ပူခြင်းရှိဘူးစိတ်နဲ့လည်းမမအားဘူးနှုတ်နဲ့လည်းမမအားဘူးကိုဋ္ဌီလျောက်လည်းမမအားဘူးတည်ချင်းကိုလည်းခွေမပြုတ်ဘူးနတ်ဆိုးစီကလာတဲ့တည်ချင်းသူခွေမပြုတ်ဘူးနတ်ဆိုးကိုလည်းတကားမှသူထဲမှာဝင်ဖို့หลบဖို့သူခွေမပြုတ်ခဲ့ဘူး darwinmate သူဟာအဲ့ဒီနေ့မှာအပြည့်နဲ့ပြည့်တဲ့သူတည်ချင်းနဲ့ပြည့်တဲ့သူနတ်ဆိုးနဲ့ပြည့်တဲ့သူဖြစ်သွားကျွန်တော်တို့ကသူကอยู่တည်ဝတ်ဆောင်လိုက်လို့ ကျွန်တော်တို့ကပဲဖိယားကယေရှုသေးကိုထဲ့တာယေရှုသေးကိုနတ်စုကိုတိုက်ရိုက်ထဲ့တာမဟုတ်ဘူးယေရှုသေးကိုကျွန်တော်တို့ထဲ့ဝွေထားတဲ့နတ်စုကိုဖျောက်ပြီးတော့ယေရှုသေးကိုထဲ့တာမဟုတ်ဘူးကျွန်တော်တို့ထဲ့ဝွေထားတဲ့တင်းချင်းတရားကိုဖိယားကယူနှုတ်ပြီးတော့ယေရှုသေးကိုထဲ့လိုက်တာမဟုတ်ဘူးကျွန်တော်တို့ထဲ့ကိုဝွေထားတဲ့အပြစ်ကိုဖိယားကနှုတ်ပြီးတော့ယေရှုပုံမှာသွားတင်တာမဟုတ်ဘူးအဲ့လိုမျိုးလှောက်တာမဟုတ်ဘူးနော်ဒီချာနာထောက်ဖို့လို့တဲ့သလွဲရုပ်ကြည့်ထားတာတွေအများတယ်လေ ကျွန်တော်တို့ဒီကကျွန်တော်တို့ရဲ့အပြစ်ကိုယူပြီးရယေရှုပေါ်မှာသွားတင်လိုက်တယ်အဲ့ဒါနဲ့ယေရှုကအသေးသက်ချခါလိုက်ရတယ်အဲ့အဲ့တော့ပဲမြင်တာအဲ့လိုမျိုးဖိယံတိကေမလုပ်ဘူးတိတ်မပါပဲနဲ့အပြစ်ကိုဝေါ်နှဆူဝေါ်တီချင်းဝေါ်ဖိယံတိကေကဒီမှာထဲ့ပြီးတော့စီရလို့မရဘာကြောင့်ဆိုယေရှုแท้ကိုဘာမှဖိယံတိကေကပြမှုဝေဘူးလူကလွဲလို့တိတ်ကလွဲလို့ဖိယံတိကေကနှဆူကူဝေါ်အပြစ်ကူဝေါ်တီချင်းကူရောယေရှုတဲကိုဖိယံတိကေကတိုက်ရက်မထဲ့ဘူးအဲ့ဒါအဲ့ဒါဒီကိုတိုက်ရက်မထဲ့ဘူး ဒီနဲ e te te ့တန e ုကွယ e ်ဘုရားကဖမ်းပြီးတော့ယေရှုတဲ့ကိုထဲ့တာယေရှုတဲ့ကိုထဲ့တာဘာပြောလဲဆိုတေနဲ့ကျွန်တို့ရဲ့แท้แท้มาณสุကဝင်ทาពីတာတေချင်းကဝင်ทาពីတာအပြစ်ဝင်ทาពីတာအပြစ်နဲ့ပြည့်တော်သူณสุနဲ့ပြည့်တဲ့သူတေချင်းနဲ့ပြည့်တဲ့သူတွေဖြစ်တယ်အေးကျွန်တော်တို့ကွယ်ဝင့်ညီတော်ကဖမ်းပြီးတော့ယေရှုထဲ့လိုက်တာယေရှုแท้ကိုထဲ့လိုက်တာအဲ့တော့အဲ့ဒီယေရှုကကျွန်တော်တို့နဲ့ထတ်သူထတ်မြတ်ဖြစ်သွားတယ် identify ဖြစ်သွားတယ် ကျွန်တော်တို့ရဲ့ဖြစ်ခြင်းအတိုင်းသူကအပြိနဲ့ပြည်တော်သူတည်ခြင်းနဲ့ပြည်တယ်သူနတ်ဆူနဲ့ပြည်တော်သူအပြိကောင်အပြိသားဖြစ်သွားတယ်သူကဒါကြောင့်မလို့ဖျောက်မှတော့သူကိုအပြိရှိတော်သူဖြစ်စေပြလိုက်တယ်လို့ပြောအဲ့ဒီနှစ်ကိုအဲ့ဒီအချိန်ကိုအဲ့ဒါနှစ်လေ၁၇နှစ်အချိန်မှဖြစ်တယ်ကားတော့ပေါ်ရောက်ပြီးတော့၃နှစ်ကြာတဲ့အခါမှာအဲ့ဒီလိုဖြစ်သွားတော့ယေရှုရဲ့ဝိညာဉ်ဟာအဲ့ဒီအချိန်မှာအတက်ခံလိုက်ရယေရှုရဲ့ဝိညာဉ်တည်သွားတယ်အဲ့ဒီအချိန် यीशु ရဲ့ဝိညာဉ်တည်သွားတယ်အဲ့ဒါ यीशु ရဲ့ဝိညာဉ်တည်သွားတဲ့အချိန်ဖြစ်တယ်အဲ့ဒီနေ့လည်း17ပိုင်းအချိန်ပေါ့ यीशु ရဲ့ဝိညာဉ်တည်တဲ့အချိန်ဖြစ်စ်အဲ့ဒီ टाइम မှာเนาะ यीशु ရဲ့ဝိညာဉ်တည်တဲ့အချိန်ဖြစ်တယ်ဒါပေမဲ့သူခန္ဓာကိုယ်ကအသက်ရှင်နေသေးတယ်တခုပဲသူရဲ့ဝိညာဉ်ဟာဝိညာဉ်တည်သွားတယ်လို့ပြောရင်လူအာတာနဲ့အေဝတ်ဟာဝိညာဉ်တည်သွားတယ်လို့ပြောရင်တရားရှင်နဲ့ဆက်တယ်လို့မရပါဘူး ခင်ရနဲ့သဟာယခွဲလို့အဆင်မပြေတော့ဘူး။လမ်းเจ้าကမှမမှတော့ဘူး။ဒီကလမ်းเจ้าကပြတ်တောက်သွားတယ်။ခင်ရနဲ့သူကတတ်ရဆက်ွယ်လို့မရတော့ဘူး။ဖြတ်တောက်ချင်းခံလိုက်ရတယ်။အဲ့တော့ယေရှုရဲ့ဝိညာဉ်တည်သွားတဲ့စုတောင်းကြည့်တဲ့ခံမှာယေရှုကသူမွေးကလေးကနေ33နှစ်ခွဲလို့လောကားဘုံမှာရောက်တဲ့အချိန်တိခင်ရတကီကိုသူဘလိုပဲပြောတယ်လဲသူဘလိုခေါ်တယ်လဲဆိုရင်"သူနဲ့ဖရះဟာတော်ဆက်ဆက်နေခြင်းရှိတယ်"ဆိုတဲ့ body ပဲသူကထင်ရှားပြီတော့သူကအတက်ရှင်ဖြစ်တယ်အဲ့တော့သူဖရရားတခင်ကိုသူဘလိုပဲခေါ်ခဲ့တဲ့ငါအဖတ်ငါအဖတ်ငါခမီးတော့ငါအဖတ်လိုပဲသူကတချင်းလိုအဲ့ဒီလိုပဲဝေခံတယ်နှုတ်မွဲ့တယ်အဲ့ဒီတိုင်းပဲသူဝေခံပြီအတက်ရှင်ဖြစ်တယ်အဲ့တော့သူ ਨੇ အဖခမီးတော့ဟာဖရရားတခင်ဟာဗတ်တော်ဆက်ချင်ရှိတဲ့လေဆိုရင်ဒါအဖတ်တော်ဆက်ချင်ရှိတယ်တည့်ရမ24နိုင်လုံးလိုအဆက်တွေရှိတယ် ပပမှာခုနီးရေလိုလိုအဆက်အသွယ်ရှိတဲ့အဖဖီးယားနဲ့ယေရှုကင်းကွန်တဲ့ခြေဆိုတာတဆက်ကမျှမရှိခဲ့ဘူးဘူးတည့်ရတလီမျှမရှိခဲ့ဘူးဘူးအမှုရတစ်ခုတလီမျှမရှိခဲ့ဘူးဘူးသူကအစင်မပြသူပြုတ်တယ်လို့ပြောတယ်အဖရဲ့အဖရဲ့အလူကိုအတိုင်းပဲသူအစင်မပြအတက်ရှင်နေအဖလောက်တော့ကိုသူအချင်းပြစ်ကြီးညည်တယ်မျိုးနေချင်းကြောင့်သူလုံနေချင်းဖြစ်တယ်လို့သူပြောတယ် အဲ့တော့အတိတ်ဘေကအဖပြားနဲ့တူကင်းကွာပြီးွာနေတဲ့အခြေစွာတရက်တလီမြမရှိခဲ့ဘူး။တချိန်တခါမြမရှိခဲ့ဘူး။အမှုရာတခုတလီမြမရှိခဲ့ဘူး။ဒါပေမဲ့ကားရပေါ်ညလေ17နိုင်ရောက်တဲ့အခါမှာကြတော့ကားရပေါ်မှာအတေတချင်းခံပြီး3နိုင်ရောက်တဲ့အခါမှာညလေ17နိုင်ပေါ့နော်9နိုင်ကည17နိုင်ဖြစ်ဆိုတော့3နိုင်ကြာပြီးသွားတဲ့အခါမှာသူရဲ့ဝဥညီဟာဒီတခန်လေးရအဲ့တော့ ਨੇ တစ်လောကလို့ဟာအမောင်ကြတော့ ညလိုမျိုးပဲဖြစ်သွားတယ်။နေ့လေကြောင်တောင်ကြီးเนาะ72နိုင်မှာနေတဲ့တဲ့ရှိတဲ့ခါမှာတလောကလောကအမောင်အမောင်သူကြီးဖုံးလို့သွားတယ်။လူတွေကကြောက်လန့်ကြကြားဖြစ်သွားတယ်။နေ့လေကြောင်တောင်ကြီးမှာအမောင်သူကြီးဖြစ်သွားတယ်။ဘာကြောင့်လဲဆိုရင်ယေရှုရဲ့ဥညီဟာအဲ့ဒီအချိန်မှာအတ္တခံလိုက်ရတယ်။ဒုက္ခနာကူရှင်နေနေတယ်တော့ဒုက္ခနာကူမတည်သေးဘူး။သူရဲ့ဥညီပဲတည်တာ။သူရဲ့ဥညီပဲဖြရားနဲ့အဆက်တွေပြတ်သွားတာ။အဲ့ဒါနဲ့အဲ့ဒီ နေ့လယ်၁၇နာရီနောက်ပိုင်းရောက်တဲ့အခါသူကဖိယတ်တိကီကိုအော်ခေါ်သူခေါ်တဲ့အက္ကနားထောင်ကြည့်ကြည့်အိုးဖိယတ်တိကင်တဲ့အကျွန်ုပ်၏ဖိယတ်တိကင်အဘယ်ကြောင့်အကျွန်ုပ်ကိုစွပစ်တော်မူသည်နည်းယေရှုဟာဖိယတ်တိကီကိုဖိယတ်တိကီလို့မခေါ်ဘူးတော်တတရုံမခေါ်ဘူးဖိယတ်တိကင်ကိုငှအဖာငှအဖာလို့ပဲတဲ့လို့ခေါ်လာတာကားရပေါ်နေ့လယ်၁၇နာရီ ရောက်ပြီတဲ့ခါမှာဆင်းတဲ့နယ်နောက်ပိုင်ရောက်တဲ့ခါမှာဖရဲတကြီးကိုအစ်စနုတ်ဤဖရဲတကြီးလို့တသိမ်းဆန်တဲ့စကလုံးနဲ့တုံနှုံပြီးတော့ဖရဲတကြီးကိုခေါ်သူ့အဖေသူ့အဖအကိုဖရဲတကြီးလို့အဲ့ဒီချိန်ကျမှသူလာခေါ်။ဘာကြောင့်အဲ့လိုခေါ်သလဲ။ "तू နဲ့ဖရဲဟာအမျိုးမတော်တော့။သူရဲ့ဝူညီတည်ဆုံးကောက်။ဖရဲတကြီးဟာသူ့ကိုဆုတ်လိုက်ပြီးမျက်နှာလွှဲလိုက် ကျွန်တော်တို့ကိုသူသည်ဝတ်ဆောင်းလိုက်ပြီပြတော်ကြောင့်လို့ဖရားကသူ့ကိုမျက်နာလွှဲလိုက်ဝိညာဉ်တည်ချင်းကိုသူကကျွန်တော်တို့အဲ့ွတ်သူကခံယူပြေးတာကျွန်တော်တို့အဲ့ွတ်ကျွန်တော်တို့ ਨੇ အတူတူခံယူကြ။မာကြည့်နော်အေဝကအေဝအကြောင်းနဲ့ပြပြောမယ်။အေဝကသူကနတ်ဆိုးနဲ့တိုက်ရက် ठी တွေ့ပြီးတော့အပြစ်သေးကြဆင်းသွားတယ်။နတ်ဆိုးရဲ့လက်ဖြားချင်းကိုသူကနားထောင်ပြီးတော့အပြစ်သေးကြဆင်းသွားတယ်။ ဒါပေမဲ့အာတာကနတ်ဆူနဲ့တွေ့ခုတာမဟုတ်ဘူးနတ်ဆူနဲ့ရေးဆိုင်ခုတာမဟုတ်ဘူးနတ်ဆူနဲ့အာတာစီလာခုတာမဟုတ်ဘူးဒါပေမဲ့အေဝါကသူစားပြီးသားကောင်းမကောင်းတိကျွမ်းရပြီသူကအာတာကိုလမ်းကျွေးလိုက်တော့အာတာကယူပြီးတော့စားလိုက်တယ်ဘာမှမမေးမမြန်းဘူးယူပြီးတော့စားလိုက်တယ်အဲ့ဒါနဲ့အာတာကသူလဲအပြစ်သေးလိုက်ပါကြဆင်းသွားတယ်သူလဲလိုက်ပြီးတော့နေသွားတယ်ဘာကြောင့်အာတာကအဲ့လိုလိုက်လို့လဲ ဧဝါကိုချစ်လုံးအာကြည့်လို့ဧဝနဲ့အတူတူလိုက်ပြီးတော့အတည်ခံချင်းဖြစ်တယ်။အဲ့တော့ယေရှုခရစ်နဲ့ကျွန်တို့ကိုချစ်လုံးအာကြည့်လို့ကျွန်တို့ကိုသူကယူတင်မှုဆောင်ပြီးတော့ကျွန်တို့နဲ့အတူတူဝိညာဉ်လာပြီးတော့အတည်ခံချင်းဖြစ်တယ်။သူကဝိညာဉ်လာပြီးတော့အတည်တက်ခံရတယ်။အပြည့်ရဲ့ဖို့ခဆိုတဲ့နဗတိတီချင်းကဝိညာဉ်တည်ချင်းဖြစ်တယ်။ကာရပေါ်ညလေ၁၂နိုင်မှာဝိညာဉ်တည်ချင်းကိုသူကိုယ်တိုင်ကိုယ်ကျ နိတူကိုရကိုကြမကဘူ well, းသူ့အဲထဲမှာကျွန်တော်တို့ဟာယေရှုနဲ့အတူတူပြိုင်နေအတိတ်တတ်ချင်း၊ဝိညာဉ်တည်ချင်းဖျက်တန်းခဲ့ကြရတယ်။မကတိဘူး။မြန်မာနေ၃နိုင်ရောက်တဲ့ခါမှာဒီရဲ့ရုပ်ခန္ဓာဘူဟာတည်သွား ညာနေသုံးတိုင်ရောက်တဲ့ခါမှာရောမစစ်သားတွေကတွားကြည့်တွားကြည့်တဲ့ခါမှာယေရှုရဲ့ခန္ဓာကိုယ်ဟာအတက်ရှိတော့သူ့ရဲ့ယောက်ခန္ဓာကိုယ်ဟာတည်သွားပြီဆိုတော့သူတို့တွေ့သွားအဲ့တော့ယေရှုကနဘတ်စ်ဝိညာဉ်တည်ခြင်းဝိညာဉ်တည်ခြင်းကနေ့လယ်7နာရီမှာကရေကတည်တာဒါကြောင့်တို့ဒီဈာထဲမှာသူဟာဖီးယားတကင်းနဲ့အဆက်အသွယ်ပြတ်သွားတယ်သူဟာအပြစ်တော်အပြစ်သားဖြစ်သွားတယ် သူဟာဖះရခြင်းနဲ့အမျိုးတော်ဆက်ချင်းရှိတော့အမျိုးတော်ဆက်ချင်းရှိတော့ဖះနဲ့ကင်းကွာတော့လည်းကြောင့်လို့ဖះကိုအစ်နှုတ်ဖះအဘဲကြောင့်ကျွန်ုပ်ကိုဆုပြေတော်မူသည်။ဤနည်းလို့သူကအော်ခေါ်ခဲ့ခြင်းဖြစ်တယ်။ဝိညာဉ်၄တောင်ယောက်တဲ့အခါဂျမာသွားစစ်ကြည့်လိုက်တော့သူ့ရဲ့ခန္ဓာကိုယ်ကရောမစစ်တဲ့တွက်စစ်ကြည့်လိုက်တော့သူ့ရဲ့ခန္ဓာကိုယ်ကအဲ့ဒီညဏ်၄တောင်ယောက်တဲ့အခါတည်သွားသူ့ရဲ့ရုပ်ခန္ဓာကိုယ်တည်သွားတယ်။အဲ့တော့ယေရှုရဲ့ဝိညာဉ်တည်ခြင်းဟာ နိလေစနေနိုင်ပါသူရဲ့ရုပ်ခန္ဓာတည်ခြင်းဟာညတ်နေ၃နိုင်မှတည်တာဖြစ်တယ်။အာတာရဲ့ဝဉ္ညေတည်ခြင်းကကောင်းမကောင်းတည်ကျွမ်းရပြည့်ရဲ့တိကိုစာတဲ့နေ့မှာခရေကတည်တယ်။သူ့ရဲ့ရုပ်ခန္ဓာကနှစ်ပေါင်း930အသက်ရှင်ပြီးမှတည်တာဖြစ်တယ်။အဲ့တော့အာတာရဲ့ဝဉ္ညေတည်ခြင်းနဲ့ရုပ်ခန္ဓာပူတည်ခြင်းကနှစ်ပေါင်း930กว่าတာဖြစ်တယ်။အာတာစ အာဒါကိုစဖန်စင်းတဲ့နေ့ကနေစရည်တွေ့ပြီးတော့အာဒါကနေ့ပေါင်း930အသက်ရှင်ခဲ့တယ်လို့နော်အဲ့လိုမျိုးအတိတ်ပဲရတာမဟုတ်ဘူးအာဒါရဲ့အသက်အဘဲချိန်ကြမှာစရည်တွေ့လို့ရတယ်ဆိုပြီးအပြည့်ကိုစကျူးလို့တဲ့နေ့ကောင်းမကောင်းတည်ကြရပီရတီကိုစတဲ့နေ့နတ်ဆိုးစကားကိုနားထောင်တဲ့နေ့မှာစပြီးတော့ကြီးတွေ့တာ930ဆိုတာအဲ့ဒီနေ့ကမှစရည်တွေ့တာသူ့ကိုဖန်ဆင်းတဲ့အချိန်ကထာဝရကာလထဲမှာနေတာထာဝရကာလထဲမှာလို့ပြောရင်အပြည့်မရှိသေးဘူး အပြည့်မရှိသေးဘူးတော့ဖြစ်တော့ကြောင့်လို့အိုမနာမတိတပ်အဲ့တော့အဲ့ဒီနေ့ရဲ့ကာလကိုဒီနေ့တည့်ရက်တလသွားရည်တွေ့လို့မရဘူးだကြောင့်လို့ဘုရားကဒီမှာတနေ့တည့်ရက်တလတနိုင်မရှိဘူးဘုရားကဒီမှာလေထာဝရပြာလို့ပြောရည်သူမှာအဲ့လိုအချိန်မျိုးမရှိဘူးသူက unlimited လို့ခေါ်တယ်အကအတမရှိဘူးအကအတမရှိတဲ့ထာဝရကာလလို့ခေါ်တယ်ဘုရားလည်းအဲ့လိုမျိုးအချိန်ထဲမှာပဲရှိတယ်လူကိုယ်လည်းဘုရားကအဲ့လိုမျိုးအချိန်ထဲမှာပဲအချိန်မရှိတဲ့ အကအတ္တရှိတဲ့အချိန်ကာလအထက်မှာပေါရကာလအထက်မှာလူအာတာနေဝတ်ဘုရားကြီးကနေစီခဲ့တာသူတို့အပြစ်ကျူးလိုလိုက်တဲ့နေ့ကြမှာ303လေးစသပြီးတော့ရေတွေ့ပြီးတော့930အသက်ဆက်ရှင်ပြီးတော့နောက်ဆိုဒုခန္တာကဘုရားလောကတည်ဆုံးပြတ်ခွေသွားရခြင်းဖြစ်တဲ့အဲ့တော့ယေရှုရဲ့ခန္တာကအရောဝူးကြီးကဒီမှာတည်တယ်သူ့ရဲ့ခန္တာကဒီချိန်ကြမှာတည်ပြီးတော့သူ့ရဲ့ ဝဉ္ဏိန uh ဲ့စိတ်ဟာသူရဲ့ဝဉ္ဏိနဲ့စိတ်ဟာမရဏသူရဲ့ဝဉ္ဏိနဲ့စိတ်ဟာမရဏသည်အတွေ့အကြုံဆင်းသွားတယ်သူရဲ့ဝဉ္ဏိနဲ့စိတ်ဟာမရဏငရေအတွေ့အကြုံဆင်းသွားတယ်ဘလောကလို့ရဲ့အဖြစ်ဒီအကြောင်းပဲဖြစ်တယ်အဲ့တော့အဲ့ဒါအမှတ်3ပြီခြင်းจิตသောရတိခြင်းဆိုတဲ့ ကြယ် émi အိုက် theme ပြစ်ချက်ခ ्याय တဲ့စီရရှင်နောက်ဆုံးစီဖြစ်တယ်။ဒီဝဉ္ညီတည်ချင်း၊နေရုပ်ခန္ဓာ కూ တည်ချင်း၊သုံးထောရတည်ချင်းဆိုတဲ့အပြစ်ငရဲ့ထောရစီခ ्याय ချင်းတဲ့ကိုသူ့ရဲ့စိတ်내ဝဉ္ညီကဒီမှာသွားပြီးတော့အပြစ်ကိုခောက်ပြီးချေခဲ့ရတယ်။သူ့ရဲ့ရုပ်ခန္ဓာကတော့ဂူထဲမှာမြုပ်ထားတာဖြစ်တယ်။ကြောက်ဂူထဲမှာမြုပ်ထားတယ်။ဒါပေမဲ့သူ့ရဲ့စိတ်내ဝဉ္ညီကမရဏနိုင်ငံဆက်ကြည့်ဆင်းသွား။ အဲ့ဒီတောルル့အဲ့ဒီမှာပါတွေ့ရကလေヨヨးဆိုရင်ဒီမာကရဲကူကဘုရားယေဝုညိတော်ဟာတရောကလုံးမှာရှိတဲ့လူအားလုံးကိုဖမ်းပြီးတော့ယေရှုရဲ့ထဲထဲမှာထဲ့ပြီးတော့အသလိုက်ယေရှုရဲ့ထဲကိုထဲ့ပြီးတော့အတူတူဝဥညိတိချင်းကိုကြုံစီလိုက်တယ်ယေရှုရဲ့ခါနာကူတည်တဲ့ခံမှာလဲဒါလည်းယေရှုနဲ့တူတူအပြစ်죄ကိုပင်းဆက်ခဲ့ကြတာဖြစ်တယ်မရနာငရဲထဲရောက်တဲ့ခံမှာလဲ ကျွန်တော်တို့ဒီအာလောကယုံကြည်တတ်တာယုံကြည်ခဲ့ကြတာကယေရှုကကျွန်တော်တို့ကူစားတီခဲ့တယ်လို့ကျွန်တော်တို့အဲ့လိုယုံတတ်တာကများတယ်။ခရီးရတော်တော်များများကအဲ့လိုပဲယုံတာများတယ်။ကျွန်တော်တို့ကူစားယေရှုတီတယ်လို့ကျွန်တော်တို့အဲ့လိုမျိုးပဲယုံတာများတယ်။တကယ်တော့ဆိုရင်ယေရှုဟာကျွန်တော်တို့ကူစားလောက်ပဲတီတာမဟုတ်ဘူး။ကျွန်တော်တို့ကိုဘုရားယေဝုညီတော်ကယေရှုတဲ့ကိုထဲ့ပြီးတော့တတ်လိုက်တော့ ယေရှုသတ်တဲ့နေ့မှာကျွန်တို့လည်းအတ္တခံခဲ့ကြရတယ်လို့ဂျမ်းစကတည်တိကျကျရေးထားတာ။ငါဒီခရစ်တော်နေ့သူလေဝါကားရိုက်ပေါ်မှာအတိတ်အချင်းကိုခံခဲ့ရပြီလို့ဂလာတိနေ့20ကတည်တိကျကျရေးထား။ယေရှုကသတ်ခံရတဲ့နေ့မှာကျွန်တို့ပဲရောက်နေလေ။ကားရိုက်ပေါ်မှာယေရှုနဲ့အတူတူအတိတ်အတ္တခံခဲ့ကြရတာ။ယေရှုရုပ်ခန္ဓာကိုတည် यीशु योक खन्ना ကိုတည်တဲ့ခါမှာလေကျွန်တော်တို့ဟာ यीशु နဲ့အတူတူယ ोक खन्ना ကိုတည်ခြင်းကိုဖျက်တမ်းခဲ့ကြရတယ် यीशु မရဏာငရေတဲ့ခုဆင်းသွားတယ်သလောကားလို့ရပူဇာ यीशु ရဲ့ဝุ่นညီနဲ့ဆေးဟာမရဏာထဲမှာအပြည့်ရဖို့ခတ်ကိုသွားပြီးတော့ပြီချခဲ့တဲ့ချိန်မှာကျွန်တော်တို့ပဲရောက်နေလေ यीशु နဲ့အတူတူဒီချိန်မှာရောက်နေလက်ကြောင့်လောကျာစာကတိတိကျကျပြောတယ် यीशु နဲ့ ယေရှုခရစ်၌ပဋိဇာခံတော်မူဟာယေရှုနဲ့အတူအတိတ်ခံခဲ့ကြတဲ့ယေရှုနဲ့အတူမြုပ်နာသူချင်းကိုခံခဲ့ကြတဲ့ယေရှုနဲ့အတူအကြိတံကိုစီရင်ခံခဲ့ကြရယေရှုနဲ့အတူတကယ်ဒါကြောင့်လို့ခရီးယာဆိုတာကျွန်တော်တို့ယုံကြည်သူဆိုတာကယေရှုဟာကျွန်တော်တို့ကိုယ်စားလောက်ပဲတည်ခဲ့တာမဟုတ်ဘူး။ယေရှုဟာကျွန်တော်တို့ကိုယ်စားငရဲတော်ပြီးခဲ့တာအဲ့လောက်ပဲမဟုတ်ဘူး။ ယေရှုဟာကျွန်တော်တို့ကိုယ်စားခနာကိုအသက်ခံခဲ့ရတယ်။ယေရှုဟာကျွန်တော်တို့ကိုယ်စားဝိညာဉ်တီခဲ့ရတယ်။ယေရှုဟာကျွန်တော်တို့ကိုယ်စားခေါရငရဲမြေအိုက်ထဲမှာဆင်းပြီးအပြည့်အဖို့ခတ်ပြီးကြည်ခဲ့ရတယ်။အဲဒီလောက်ပဲမဟုတ်ဘူး။အဲဒီလောက်ပဲမဟုတ်ဘူး။အဲ့တော့ကျမ်းစာထဲမှာဒုမိုင်းရှိတယ်။ဥပမာရှိတယ်။ဒီနေ့တော့အပြက်ဟာကစစ်သွောတိုက်စစ်သွောတိုက်ပြီးပြလာတဲ့ခံမှာ तू ကအလူ PC ဥစ္စာအများကြီးတိမ်ပတ်ရရှိလာ။ပြလာတဲ့ခံမှာ तू က ပြလာပြီးတော့သူကသူတိတ်ຢູ່ရရှိတဲ့အလူအာ PC ဥစ္စာများဆိုတာထင်ရနေသူကဖိယန်းတခင်ကိုဆယ်ပုံပုံပြီးတော့သူကဖိယန်းတခင်ကိုအဲ့ဒီမလခိဇေတဲ့မိစူရဲထာရဖိယားယေယိဘရဟိထာရယိဘရဟိမိဖြစ်တဲ့မလခိဇေတဲ့မိကိုသူကဆယ်ပုတ္တပေးလူလိုက်သူပိုင်ဆိုင်တဲ့သူရရှိတဲ့အဲ့ဒီဘန္တာသူစစ်တော်တိုက်ပြီးအောင်ပွဲရလာတဲ့ရရှိလာတဲ့ဘန္တာဥစ္စာတွေကဆယ်ပုတ္တပုံယူပြီးတော့သူကဖိယန်းတခင်ယေယိဘရဟိမိဖြစ်တဲ့ milikize dai mi ko tua te lu kuzor like tu pay like tu pay lai da pay da apyah ha pay da no da mai apyah ha ye apyah ha ye ta iz ize ye ta yakou yakou ye ta lewi yakou ye ta lewi so nan bat tong phit le no lewi so nan bat to 12 yaw shit de the ma nan bat tong yaw yaw phit de aji lewi so de ta tu ye a myu nwe ko nau ta အဘိဓာန်တိပြီးတဲ့နောက်နောက်တာနှစ်ပေါင်း၄၀၀เนาะနောက်တာနှစ်ပေါင်း၄၀၀၄၀၀ဝိကျေနောက်ရှိတဲ့အခါမှာနောက်တာနှစ်ပေါင်း၄၀၀ရှိတဲ့အခါမှာဘုရားတကီကအဲ့ဒီလေဝိအမျိုးသားကိုဘုရားတကီကပြောလိုက်တယ်သူကိုဆယ်ဖုဒုကိုကြွေးလိုက်ပါเนาะတရားတကီကပြောတယ်သူကိုဆယ်ဖုဒုကိုကြွေးလိုက်ပါဟာအဲ့ဒါနဲ့မိကူမေးစရာရှိတယ်ဒါဘာကြောင့်ကြွေးရမလဲသူ့ကိုဘာမှမလုပ်မကိမ်းမစားမတောက်ဘဲနဲ့တော့သူ့ကိုပြေကြွေးရမှာအခုကเนาะ သူကအကျွေးရမှာဆယ်ပုဒ်ပုစိင်မြာအလုံးသူ့အကျွေးရတော့မှာတမျိုးသားလုံး၁၂ွယ်စလုံးရဲ့ဆယ်ပုဒ်ပုကိုသူ့အကျွေးရတော့မှာအဲ့တော့လူများက၁၂ွယ်ရှိဆယ်ပုံပုံရင်လူများကကုဘိုလ်ပဲရမယ်လေသူကဘယ်လိုပုံရမယ်စီ၁၂ပုဒ်တော့ရမှာနော်၁၂ပုဒ်ပုံရင်လူများကဆယ်ပုပုံလူများဟာကဆယ်ပုံပုံရင်ကုဘိုလ်ပဲလူများရမယ်ပုံကပေးရမှာဒါမဲ့သူဟာကြတော့ ဘာမပြီးကြလည်းမလို့ဘူး तू က12หน่วยရဲ့ separable ဆိုတော့ तू က10 10တော့မှ तू आ ရမယ်လေ12ပုံတော်မှ तू आ ရမယ်လူများแท้ तू ကပူရတယ်ဘာမှလည်းမလုပ်ရတဲ့ပြီ तू ကလူများแท้လည်းပူရလူများ तू အလုပ်ပြရအဲ့တော့ဘာကြောင့် तू ပေးရမယ်ဆိုတော့ဘာကြောင့် तू အဲ့လို separable separable ပေးရမယ်ဆိုတော့ဘုရားကြီးကပြောတယ် तू ကငှောက်ကို separable ပေးလူခေတယ်လို့ဘုရားကြီးကအဲ့လိုပြောတယ်ဟာအဲ့ဒီ लेवी က ဝေဒုကမှာဖျန်းတကျူပြေးခုတာမဟုတ်ဘူးเนาะလက်တွေ့ကတွေ့ရတဲ့အခြေအနေအရဆိုလေဝိကဖျန်းတကျူဘာမှပြေးခုတာမဟုတ်ဘူးမပြေးခုဘူးလူမျက်စိကနေကြည့်သူအသက်ရှင်နေတော့မှလည်းလေဝိတကယ်သူတို့ရဲ့မျိုးရူးရဲ့အရင်းအမြစ်ကြည့်တဲ့လေဝိလည်းဖျားအောင်မပူစော်ဘူးဘူးဘူးเนาะသူတို့ရဲ့ဒီအနှစ်ပေါင်း400လောက်လုံးမှာလေဝိရဲ့အမျိုးအနွယ်ဒီထဲကလူတွေဖျားအောင်တည်ပူစော်ဆယ်ပူတူဘူးပြေးတူခဲ့တာလည်းမရှိပါဘူးဒါပေမဲ့ ပြရတ်ကြည်အ बात ပြောဆိုအဲ့ဒီလေဝိကအဲ့ငါကိုဆယ်ဖုတ္တပုပေးလူခဲ့တယ်မလိုပေးလူတာလဲသူအဖို့အာပြတ်ဟာလက်ကနေနှောက်ပေးတယ်နော်သူအဖို့အာပြတ်ဟာလက်ကနေနှောက်ပေးတယ်လို့တရားကြည်ကပြောတယ်အဲ့တော့အတိတ်ဘယ်ကပြီးတကယ်ပြီးခဲ့တဲ့လူကအာပြတ်ဟန်ပေးတာတကယ်ဆယ်ဖုတ္တပုပြီးခဲ့တဲ့လူကအာပြတ်ဟာတကယ်ပြီးခဲ့တာသူစစ်သွားတိုက်ပြီးပြလာတဲ့ခံပါသူတကယ်ပေးတာဒါပေမဲ့ အဲဒီဆေပုဒ်ပုရဲ့အကျूကိုဘသူပြခန်းစားတယ်လေဆိုတော့အဲဒီအာပြဟားရဲ့ခန္ဓာကိုယ်တဲ့မှာအာပြဟားရဲ့ခန္ဓာကိုယ်တဲ့နေဣဇေရဲ့ခန္ဓာကိုယ်တဲ့ကိုရောက်သွားတယ်ဣဇေရဲ့ခန္ဓာကိုယ်တဲ့နေယာကုတ်ယာကုတ်ရဲ့ခန္ဓာကိုယ်တဲ့နေထွက်ပေါ်လာခဲ့တဲ့လေဝိဆိုတဲ့လူကသူကအဲဒီအကျूကိုရတယ်အဲ့တော့သူဘာကြောင့်ရတယ်လေသူပြီးခဲ့လို့တဲ့ဘသူလက်ကနေပြီးတဲ့အာပြဟားလက်ကနေလေဝိဟာဆေပုဒ်ပုကိုပြီးယူခဲ့တယ်လို့ပြောကြတယ် ကြည်မာကြည့်ကျွန်တော်တို့ဟာအပြစ်ခွလွချင်းခံရတယ်နော်ကျွန်တော်တို့ဟာအပြစ်ခွလွချင်းခံရတယ်ဘာကြောအပြစ်ခွလွချင်းခံရတာလဲအပြစ်ခွလွချင်းခံရဖို့အပြစ်ဒဏ်ပြီးချင်မှအပြစ်ခွလွချင်းခံလို့ရမှာလေအပြစ်ဒဏ်မပြီးချသေးဘဲနဲ့ဘလို့လို့ခွလွလို့ရမှာလဲအပြစ်ဒဏ်ကိုပြီးချရတယ်တဲ့အပြစ်ဒဏ်ပြီးချပြီးမှအပြစ်ခွလွချင်းခံရမှာလေခုနပြောတဲ့လေဝိကသူဆေဘုဒ္ဓဖို့ပြီးခဲလို့ဆေဘုဒ္ဓဖို့တူပြန်ကြွေးတာ ตูมาပြီးခဲ့ရေသူ့ပြန်မကြွေးဘူးတဲ့ဖခင်ရဲ့တရားက तू ပေးมาဖခင်သူ့ပြန်ပေးมา तू ကဖခင်ကိုပေးခဲ့လို့ဖခင်သူ့ပြန်ပေးတာ तू ကဖခင်ကိုကြွေးခဲ့လို့ဖခင်သူ့ပြန်ကြွေးတာအပြစ်ဒါမကြည့်ပဲနဲ့အပြစ်ခွင့်လုပလို့မရဘူးနေအေးအဲ့ဒီနေ့အတိုင်းပဲကျွန်တော်တို့ဟာယေရှုကားတဲ့ပုံမှာအသေးတတ်ချင်းခံပြီးတော့အပြစ်ကြွေးဆတ်တဲ့ခံမှာကျွန်တော်တို့မရဲ့အောင်နေတယ်ယေရှုအထင်းမှာရောက်နေတာဖြစ်လေဝိဟာအပြေဟာ realiki go se put put pe lu de khan ma lewi ha abya ha ye the the ma shi ni khe da phit de do ni tu bae yesu ha ka da ko ma di tat chin khan ya de khan ma chu nu ru de a lo ha yesu ye the the ma shi ni khe ja da phit de ke la jam lo lewi ha tu se put put pe khe lo tu go se put put pya pe ya chin phit de lo yesu ye the the ma chu nu ru de a lo shi ni khe ja lo ယေရှုနဲ့အတူတူဝိညာဉ်တည်ခြင်းယေရှုနဲ့အတူတူရုပ်ခန္ဓာပူတည်ခြင်းယေရှုနဲ့အတူတူမ ரண ငရဲထဲကိုကြက်ခဲ့ပြီးသွားပြီအပြည့်ရဲ့ဖို့ခဖြစ်တဲ့တည်ခြင်းအပြည့်ရဲ့ဖို့ခဟာတည်ခြင်းဖြစ်တယ်ဆိုတဲ့တည်ခြင်း၃မျိုးရှိလို့ကိုယေရှုဖြတ်သန်းခဲ့တယ်လို့ယေရှုနဲ့အတူတူကျွန်တော်တို့တွေအားလုံးဟာအတူတူဖြတ်သန်းခဲ့ပြီးသားလူတွေဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရုံကြည်သူခရစ်ယာန်တွေဟာငရဲသွားစရာမလိုတော့ဘူးလို့ပြောရည်မားတယ် ငြည့်တော့ဆရာမလို့တော့ဒါမဟုတ်ဘူးငြည့်တော့ခက်ပြီးတဲ့လူတွေဖြစ်တဲ့ကျွန်တော်တို့မဟုတ်ကျွန်တော်တို့ယုံကြည်သူတွေဟာကျွန်တော်တို့ဟာအပြစ်죄ဆတ်ဆရာမလို့တော့ဘူးလို့ဆိုလို့တာမဟုတ်ဘူးကျွန်တော်တို့တွေအလို့ဟာအပြစ်죄ဆတ်ခဲ့ပြီးပြီလို့အတိတ်ပဲရတဲ့ခရရားကအဲ့တော်ကိုအဲ့တော်ကိုပြောတာဒါကြောင့်မို့ဒီမှာကြည်တော့ကျွန်တော်တို့ယုံကြည်သူတွေကယုံကြဲကွာယေရှုတည်ပြီးပြီလားယေရှုကျွန်တော်ကိုစားတည်ပြီးပြီကျွန်တော်ကျွန်တော်တည်ကြမလို့တော့ 艺术进了古城，阿皮进啥比比？进了啥些路咯？艺术进了古城，个些多比比？进了个些多些路咯？不如进了个。艺术个古古城被打开呐，古城被看开呐。现在起起嘞，第一在现在起起，不如路第二嘞。阿皮咪晓得艺术个，阿皮咪晓得进了古城古城对的。阿皮咪晓得艺术个，阿皮咪晓得古进了古城。阿皮阿皮咪晓得艺个，阿皮咪晓得进了古古城个些多比亚嘞是 ဝေတ္ယာဝေဥပဒိနဲ့ပဲစဉ်းစားသာဘ ሉ မှတရားနဲ့မမြင်နိုင်။ယေရှုကားတဲ့ပုံမှာအတတ်ခံရချင်းဟာစေနှုတ်ကိုသူယူတင်ဖို့ဆောင်လိုက်လို့ तू ကအတတ်ခံရချင်းဖြစ်တဲ့။ယေရှုဟာရုပ်ခန္ဓာကိုတရားချင်းဟာစေနှုတ်ကိုယူတင်ဖို့ဆောင်လိုက်လို့ तू ကအတေတတ်ခံရချင်းဖြစ်တဲ့။ယေရှုငွေရဲချချင်းဟာစေနှုတ်ကိုယူတင်ဖို့ဆောင်လိုက်လို့စေနှုတ်ရဲ့အတူတူမ ரண ငရဲထဲမှာတွားပြီးတော့ခန္ဓာဖြစ်တဲ့။ ဒါကြောင့်လို့ယေရှုရဲ့လက်ကနေယေရှုရဲ့ခါနာကူကနေယေရှုရဲ့ဝိညိကနေကျွန်တော်တို့ဟာအပြစ်죄ကိုဆက်ခဲ့ကြတာဖြစ်တဲ့ယေရှုနဲ့အတူတူယေရှုနဲ့အတူတူကျွန်တော်တို့ကအပြစ်죄ဆက်ခဲ့ကြတာဖြစ်တဲ့အာပြဟားရဲ့မြင့်မြင့်ဖြစ်တဲ့လေဝိဟာအာပြဟားနဲ့အတူတူဆေဖုတဖုကိုဘုရားကိုဒီပူဇော်ခဲ့တယ်လို့ပဲယေရှုနဲ့အတူတူကျွန်တော်တို့ဟာအပြစ်ဒဏ်ကိုပြီးချေခဲ့တဲ့လူတွေဖြစ်တဲ့ဒါကြောင့်လို့ ယေရှုတေဒါဟာယေရှုတယောက်ပဲတည်တယ်လို့တော့မမြင်နဲ့။ယေရှုခန္ဓာဟာယေရှုတယောက်တည်းပဲခံတယ်လို့မြည်အဲ့ဒါတေဟာယုံကြည်သူလို့မခေါ်ဘူး။အဲ့ဒါမတရားတော့သူလို့ခေါ်တယ်။ယေရှုတယောက်တည်းပဲတည်တယ်ခမညာမတည်ဘူးဆိုရင်အဲ့ဒါမတရားဘူး။ယေရှုတယောက်ပဲခံတယ်ခမညာမခံရဘူးလို့တည်ယုံရင်အဲ့ဒါခမညာယုံတဲ့ယုံကြည်ခြင်းဟာမတရားဘူး။ယေရှုတည်တော့ခမညာကိုထဲ့ပြီးတော့တားလိုက်တာ။ယေရှုခံရတော့ခမညာကိုတည် သူအแทမှာထဲ့ပြီးတော့ဖိယားတိကိုခံစီတာယေရှုမရဏငယ်ရဲ့ထဲ့မှာမိရဲ့လောင်ကျွမ်းတဲ့တံကိုသုံးရဲ့သုံးညလို့လို့သွားခံရတာဟာတေဟာယေရှုရဲ့စိတ်နဲ့ဝိညာဉ်ကနေသွားပြီးတော့ယေရှုနဲ့တူအပြစ်တံကိုသွားပြီးတော့ပြီချီခဲကြခြင်းဖြစ်တဲ့ဒါကြောင့်မလို့အဲ့ဒီဖိယားကအလုတ်လုတ်တဲ့ယေရှုနဲ့သတ်တူသတ်မြဖြစ်စီခြင်းဆိုတဲ့အရာကိုကျွန်တော်တို့က ညီရောင်နေဖို့လို့တယ်အဲ့ရကူတိမဆွေးနန်းနေဖို့လို့တယ်အဲ့ဒီအရာကိုဗျានခင်ဖြွက်ပြဖို့လို့အလင်းဖြွက်ပြခြင်းဆိုတာအဲ့ဒါကိုပြောတာခရရဲ့အလင်းဖြွက်ပြခြင်းခံစားဖို့လို့ဒါကြောင့်မလို့ကျွန်တော်တို့ဟာငရဲသွားဆရာမလို့တော့တာမဟုတ်ဘူးကျွန်တော်တို့ဟာတေဆရာမလို့တော့တာမဟုတ်ဘူးကျွန်တော်တို့ဟာအပြစ်ကျွေးကိုဆတ်ဆရာမလို့တော့တာမဟုတ်ဘူးကျွန်တော်တို့ဟာအပြစ်ကျွေးဆတ်ခဲ့ပြီးသားလူတွေဖြစ်တယ်ကျွန်တော်တို့ဟာ တီးခဲ့ပြီးသားလူတွေဖြစ်တဲ့ကျွန်တော်တို့ဟာငရဲကိုယေရှုနဲ့တူတူသွားခဲ့ပြီးတဲ့လူတွေဖြစ်တဲ့သုံးရဲမြောင်းတော်နေ့မှာမရဏငရဲတဲ့ကိုရောက်နေတဲ့ယေရှုအပြည့်ပို့ခောက်ပြီးခြင်းနဲ့ယေရှုကိုတရားသူကြီးမင်းအနေနဲ့ရှိနေတဲ့ကောင်းကင်ဘုံမှာရှိနေတဲ့ခမည်းတော်ဘုရားကြီးကအလွန်အလွန်ကြီးနတ်သွားပြီးသလောကလိုရဲ့အပြစ်ကြီးကိုကြီးအေးပလိုက်အဲ့ဒီကြီးအေးပလိုက်ပြီးဖြစ်တော့ကြောင့်လို့ခမည်းတော်ဘုရားဟာဝိညာဉ်တော်ဘုရားကိုစေလုပြီးတော့ မ ரண ငရဲထဲမှာရောက်နေတဲ့ယေရှုရဲ့ဝဥ္ညိသေးကိုအသက်ရှင်စီတော်ဝဥ္ညိတော်ဤတရားကိုထူသွင်းစေလိုက်တယ်။ယေရှုရဲ့ဝဥ္ညိသေးကိုအသက်ရှင်စီတော်ဝဥ္ညိတော်ဤတရားကိုထူသွင်းလိုက်တော့ယေရှုရဲ့ဝဥ္ညိနဲ့စိတ်ဟာမ ரண မြေအိုက်ထဲမှာရှိနေတာ။ပတ္တမတော့ရဲ့တုံးကြလောလောကမီးလောင်ကျွမ်းတဲ့ဒံကိုမိနစ်တိုင်းစကတ်တိုင်းမှာပူရတဲ့ဒံလောင်ကျွမ်းတဲ့ဒံကိုခံရတယ်။ဒါပေမဲ့ အူရမျက uh, ်တော်နှစ်ခမီးတော်ဟာသလောကားလို့ရဲ့အပြစ်ကျွေးကိုချီအီပေးလိုက်တဲ့နေ့မှာခရယဲဝုညိတော်တနိဂရဏိနှစ်မနဲ့ပေါ့နော်ခရယဲဝုညိတော်ဟာသူ့ရဲ့ထဲတဲ့ကိုအသက်ရှင်စီတတ်တော်ဝုညိတော်ကြီးတရားကိုထူးတွင်းလိုက်တဲ့ခါမှာသူ့ရဲ့ဝုညိနဲ့စိတ်ဟာလောင်ကျွမ်းနေတဲ့မရဏာမိအိုင်ထဲမှာရှိနေတော်냐လေဆရာတရအမိဆက်အဘေတနိကောတို့လိုမျိုးပဲမိထဲမှာရှိနေတာမီးမလောင်တော့ဘူးသူ့သူ့ကိုမီးမကျွမ်းတော့မီးမပူတော့ အဲ့ဒါနဲ့မရဏာငရဲထဲမှာရောက်နေတဲ့ဟိုးနောဤခကဗာဥအဆတို့ကမယုံကြည်တော့သူရဲ့ဝဥည်ဒီအားလုံးစီရေချခံနေရတဲ့သူတွေအားလို့ရဲ့ဝဥည်ကြီးမရဏာငရဲထဲမှာရောက်နေနေတဲ့လူတွေအားလို့ရဲ့ဝဥည်တို့တွွားပြီးတော့တက်တီခံတယ်တွွားပြီးတော့တရားဟောတော့အဲ့ဒီတော့ရင်းများတော့နေအသက်ရှင်စီတတ်တော်ဝဥည်တို့ဤတရားသူ့ထဲထူးတွင်ပြီးွားတဲ့ခံကြမှာလိုက်ပြီးတော့တရားဟောတော့ပြီးမှမြည်ကြီးပေါ့ ตุ๊ย่ขนานคูเท่ตุ๊ย่ยุคขนานคูเท่มาดูว่าเปลี่ยนวินลาปีตุ๊ย่ยุคขนานคูก็เปลี่ยนชินท้ํายอกล่ะผิดเกะเอ้อดิสุเนี่ยตูๆจรเราหาตีแค่จ่ายได้สุดแล้วซีขันแค่จ่ายได้สุดไหลสุดแฉขันกูจรเราก็ตบปอกพูหลูอะเดหน้าแลพูหลูอะเอิ่มแห่เอิ่มแห่ အာမင uh, ် Soon, ya, sh းဆရာရှိရေးလို့ရတယ်ဆွေးနွေးဆရာရှိဆွေးနွေးလို့ရတယ်နော်